မင်္ဂလာပါခင်ဗျာမြန်မာ Times TV ရဲ့တပတ်အတွင်းနိုင်ငံတကာသတင်းအစီအစဉ်ကိုတင်ဆက်ပေးချင်ပါတယ်။ COVID-19 ကာကွယ်ဆေးဟာတမိုးကြီးမည်မဟုတ်ကြောင်းတရုတ်ဆေးဝါးကုမ္ပဏီပြောဆိုခဲ့တဲ့သတင်းဆန္ဒပြမှုတွေဟာအတတန်ကြောင်းတွေကိုပြန့်နှံ့သွားကြမှာရှိဘူးလို့ထိုင်းဝန်ကြီးချုပ်ကပြောဆိုခဲ့တဲ့သတင်းအပါအဝင်အခြားစိတ်ဝင်စားဖွယ်သတင်းတွေဒီအစီအစဉ်မှာပါဝင်မှာဖြစ်ပါတယ်။ COVID-19 ကာကွယ်ဆေးတမိုးကြီးမှာမဟုတ်ဘူးလို့တရုတ်ဆေးဝါးကုမ္ပဏီကပြောဆိုခဲ့ပါတယ်။တရုတ်အမျိုးသားဆေးဝါးလုပ်ငန်းစု Sinopharm ကထုတ်လုပ်တဲ့ COVID-19 ကာကွယ်ဆေးနှစ်ကြိမ်ထိုးပမာဏအတွက်ကုန်ကျစရိတ်ဟာ ¥144.28 ဒေါ်လာထက်ပိုမှာမဟုတ်ဘူးလို့လုပ်ငန်းစုဥက္ကဋ္ဌကပြောဆိုခဲ့ပါတယ်။အခုနှစ်ကောင်မှာ COVID-19 ကာကွယ်ဆေးကိုအများပြည်သူထိုးနှံဖို့အတွက်ထုတ်လုပ်ပေးဖို့အဆင်သင့်ဖြစ်နေတယ်လို့ကုမ္ပဏီကပြောကြားခဲ့ပြီးဖြစ်ပါတယ်။ဆန္ဒပြမှုတွေကအတတန်ကြောင်းတွေကိုပြန့်နှံ့သွားစရာမရှိဘူးလို့ထိုင်းဝန်ကြီးချုပ်ကပြောကြားလိုက်ပါတယ်။ထိုင်းဆိုရပွဲနှုတ်ထွက်ပြီး2019ဖွဲ့စည်းပုံအစည်းအခံဥပဒေကိုဖျက်သိမ်းကအစည်းအခံဥပဒေသစ်ရေးဆွဲပေးဖို့တောင်းဆိုတဲ့အနေနဲ့တက္ကသိုလ်ကျောင်းသားတွေဦးဆောင်ပြီးဆန္ဒထုတ်ဖော်မှုတွေဟာအတတန်ကြောင်းသားတွေစီကိုပြန့်နှံ့သွားစရာမရှိဘူးလို့ထိုင်းဝန်ကြီးချုပ်ပရာယုတ်ချန်အိုချာကပြောဆိုခဲ့ပါတယ်။ထိုင်းဝန်ကြီးချုပ်နှုတ်ထက်ပြီးဘရင်စနစ်နဲ့ပတ်သက်လို့ဆွေးနွေးမှုတွေပြုလုပ်ဖို့တက္ကသိုလ်ကျောင်းသားတွေဟာနေ့စဉ်ညီပါစုဝေးဆန္ဒပြတောင်းဆိုနေကြတယ်လို့သိရပါတယ်။အထွေထွေရေးကောက်ပွဲရက်ရွှေဆိုင်ကြောင်းနယူးဇီလန်ဝန်ကြီးချုပ်ကထုတ်ပြန်ခဲ့ပါတယ်။နယူးဇီလန်နိုင်ငံအော့ကလန်မြို့မှာ COVID-19 ကူးစက်သူဦးရေတိုးလာတာကြောင့်အထွေထွေရေးကောက်ပွဲကျင်းပမယ့်ရက်ကိုတစ်လနောက်ဆုံးပြီးအောက်တိုဘာ18ရက်မှာကျင်းပမှာဖြစ်တယ်လို့နယူးဇီလန်ဝန်ကြီးချုပ်ဂျာစင်ဒါအန်ဒန်ကထုတ်ပြန်ခဲ့ပါတယ်။လူဦးရေ5တန်းရှိတဲ့နယူးဇီလန်မှာနိုင်ငံသား3ဘုံတစ်ဘုံဟာကူးတန်းသွားလာမှုကန့်သတ်ခံထားရတာကြောင့်မဲဆွယ်ဆူယုံမှုကိုမပြုလုပ်နိုင်ဘူးလို့ပါတီတချို့ကပြောဆိုပြီးရွေးကောက်ပွဲရွှေ့ဆိုင်မှုတောင်းဆိုမှုကိုအာဒန်ကလိုက်လျောခဲ့တာဖြစ်တယ်လို့သိရပါတယ်။COVID-19 ကာကွယ်ဆေးစမ်းသပ်မှုမှာပါဝင်ဖို့ဗြိတိန်အစိုးရကတိုက်တွန်းလိုက်ပါတယ်။ထိရောက်တဲ့ COVID-19 ကာကွယ်ဆေးထုတ်လုပ်ရေးပုံမှန်အားဖြည့်တဲ့အနေနဲ့တက်ကြီးရွယ်အိုတွေ၊လူမဲနဲ့အာရှသားတွေပါဝင်တဲ့လူအနည်းစုဝင်တွေဟာ COVID-19 ကာကွယ်ဆေးစမ်းသပ်မှုအတွက်စည်ရင်းပေးဖို့ဗြိတိန်အစိုးရက August 18ရက်မှာတိုက်တွန်းလိုက်တာဖြစ်ပါတယ်။ကမ္ဘာတဝန်းမှာကာကွယ်ဆေး20ခန့်ကိုနောက်ဆုံးအဆင့်စမ်းသပ်မှုတွေပြုလုပ်နေကြပြီဖြစ်ပါတယ်။ဆန္ဒပြသူတွေကိုနှိမ်နှင်းတဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကိုစုတိုက်တွေရှင်းမြင်ခဲ့ပါတယ်။ဘီလာရုစ်နိုင်ငံမှာလွန်ခဲ့တဲ့10ရက်အတွင်းအစိုးရဆန့်ကျင်ရေးဆန္ဒပြသူတွေကိုနှိမ်နှင်းပြီးလိုက်လံဖမ်းဆီးမှုတွေမှာပါဝင်တဲ့ဥပဒေစိုးမိုးရေးဝန်ထမ်းတွေကိုဆန်းဆန်းတမန်တာဝန်ထမ်းဆောင်ခဲ့မှုအတွက်ဘီလာရုစ်သမ္မတအလက်ဆန်ဒားလူကာရှန်ကိုကစုတိုက်တွေရှင်းမြင်ခဲ့တာဖြစ်ပါတယ်။ August 9ရက်မှာပြုလုပ်ခဲ့တဲ့သမ္မတရွေးကောက်ပွဲမှာလူကာရှန်ကိုနဲ့မဟာမိတ်တွေကမဲလည်မှုတွေပြုလုပ်ခဲ့ကြောင်းဆွဆဲပြီးဆန္ဒပြမှုတွေပြုလုပ်နေတာဖြစ်ပါတယ်။လေဗနွန်မှာပောက်ကွဲမှုကြီးဖြစ်ပွားပြီးနောက် COVID-19 ကူးစက်သူဦးရေမြင့်တက်ခဲ့ပါတယ်။မြို့တော်ဘေရွတ်မှာအကူလအစောပိုင်းကလူပေါင်းများစွာသေဆုံးပြီးထောင်နဲ့ရှိထိခိုက်ဒဏ်ရာရရှိစေခဲ့တဲ့အေယာမပောက်ကွဲမှုကြီးဖြစ်ပွားခဲ့ပြီးနောက် COVID-19 ကူးစက်နှုန်းတရေရေတက်လာခဲ့တာဖြစ်ပါတယ်။ကူးစက်မှုကိုထိန်းချုပ်ဖို့အတွက်ရည်ရည်နှစ်ပတ်ကြာကူးတန်းသွားလာမှုပိတ်ပင်ဖို့ကျန်းမာရေးအရာရှိတွေက August 18ရက်ကတောင်းဆိုခဲ့ပါတယ်။ကူးစက်သူတွေတိုးပွားလာမှုကြောင့်လူဦးရေ5တန်းသာရှိတဲ့နိုင်ငံငယ်မှာ COVID-19 ကူးစက်သူ9448ဦးရှိနေပြီဖြစ်တယ်လို့သိရပါတယ်။သမ္မတ Trump အပေါ်မီရှဲ ဥပါမာကပြင်းပြင်းထန်ထန်ဝေဖန်ခဲ့တယ်လို့သိရပါတယ်။August 18ရက်မှာပြုလုပ်တဲ့ Democratic Party အမျိုးသားညီလာခံရဲ့ပထမဦးဆုံးညမှာအမေရိကန်သမ္မတဟောင်းဘာရက်အိုဘားမားရဲ့ဇနီးမီရှဲအိုဘားမားကလက်ရှိသမ္မတ Donald Trump အပေါ်ပြင်းပြင်းထန်ထန်ဝေဖန်ခဲ့တာပါ။ Trump ဟာနိုင်ငံအတွက်မရှိသင့်တဲ့သမ္မတတဦးဖြစ်ပြီးကမောက်ကမအရှင်တွေကိုအဆုံးသတ်ဖို့အတွက်အမေရိကန်ပြည်သူတွေအနေနဲ့ Joe Biden ကိုသာမဲပေးရွေးချယ်ကြဖို့တိုက်တွန်းခဲ့တာဖြစ်ပါတယ်။မြန်မာ Times TV ကနေကမ္ဘာတဝန်းမှာဖြစ်ပေါ်ခဲ့တဲ့စိတ်လှုပ်ရှားစရာသတင်းတွေကိုအပတ်စဉ်တင်ဆက်ပေးနေတာဖြစ်ပါတယ်။ကြည့်ရှုသူအပေါင်းကျန်းမာရွှင်လန်းပါစေကြောင်းဆုတောင်းမေတ္တာပို့သလိုက်ပြီးနောက်တစ်ပတ်ဆုံတွေ့ဖို့အမျှော်လင့်ပါတယ်။ကျေးဇူးတင်ပါတယ်။ကျွန်တော်ကောင်းခန့်ကျော်ပါ။